อารมณ์แม่มิงลาวาเช่นฟูริเบียพี่บีว่าทีวีดีโอเลี้ยมารอเบียฮะเพบีออโตพัสลูกขอเรียเชื่อว่าการใส่ตีลีริกูตั้งสินเสียจอบงไก่มงไก่นี้เนี่ยนี่นั่นมีอ่างพลูรีลูกว่าเลสราอูเปียบีบีตัวมาเว็บเช็บไปเชื่อว่าการอจีไก่มงไก่นี้ตั้งสินเสียจอบงรอเบียเย่สวีทแอนด์สไปซี่ออโตพัสวิดีโอเลี้ยมาเปียบีเก็บบีตัวบาบีเชื่อว่าการใส่อจีไก่นาอูติดเจเนสโลเชนเนาะคุณน้าพี่บอกแกได้วิดีโอลิมาตัวบีรอจีชูโลยาบาร์เอวิดีโอลิงเนโอเล่เทปิทาวาเมชินพี่รู้อะคูตั้งสินเสียจอนี่ร่ารอเชื่อว่าปอนไฟกีจีเว็บเช่นบาร์เอเอเยนซงอูเน่เมย์เอโกเอเยนซงทบามะอะโรมิโอลิสแนนไลเมย์แนนไลปีโซลาเน่อะเทียอูเน่เมย์เอโกอะเลดกูทบโลยาตัวบาร์เลยเมพี่ต้อยเนาะสักครั้งเดียวใช่ไหมสักครั้งเดียวใช่ไหมสรุปเช่นภาษาใช่ไหมเนาะยี่ปุ่ยภาษากูอารมณ์โน้ลีกลอบีรอทุ่งลายยาบาบีสักครั้งเนี่ยสังเกตเนี่ยประมาณสรุปเช่นเนาะมีลงใช่ไหมมีลงโอ้เลยทุ่งมีลงเลยทุ่งไปยาบาเมถ้าสมมุติเนาะชีบวยไก่น่ะไอ้3เจ็บปอนเนาะพี่อะคูเปียบๆตัวได้อเส้น3เส้นโอ้ลงไล่มั้ยสมมุติเนาะถ้าชีบวยไก่น่ะก็ปี้ตัวอีปอนเนาะไอ้หลูမျိုးนี่ပဲไก่ปี้ยုံมาပဲပြီးွားရင်เนาะပြီးတော့ตั้นเซียนออกซีจ่อออกมั้ยပြီးတော့ရေပွဲ size အကြီးတွေဆိုရင်တော့အရေကုန်ကိုအလွယ်တကူခွာလို့ရတဲ့အတွက်ခွာပေးရပါတယ်ဒီအကောင်လေးတွေကတော့ size အသေးလေးတွေဖြစ်တဲ့အတွက်ကြောင့်မလို့အရေကုန်ကိုခွာရတာခက်ခဲပါတယ်ပြီးတော့ခွာတာတော့ခွာလို့မရခဲ့ပါဘူးဒါကတော့ရေပွဲနောက်တစ်ကောင်ကင်တာကို bonus အနေနဲ့ထပ်ပြီးတော့ထည့်ပေးလိုက်ပါတယ်ပထမဦးဆုံးဦးနဲ့မင်းအိတ်ကိုထုတ်ပေးပါမယ်ပြီးရင်တော့စုတ်ခွက်ဘက်မှာရှိတဲ့ဗဇက်ကိုထုတ်ပေးရပါမယ်ပြီးသွားရင်စုတ်ခွက်နဲ့ဆန့်ကျင်ဘက်မှာမျက်လုံးရှိပါတယ်မျက်လုံးတွေကိုလည်းထုတ်ပေးရပါမယ်ဒီအဆင့်3ဆင့်နဲ့ဆိုရင်တော့ရေပွဲကင်တာကရသွားပါပြီပြီးတော့ရေပွဲတွေအလုံးကင်ပြီးသွားပြီဆိုရင်တော့ရေနဲ့တက်စင်စေးကြောပေးဖို့လိုအပ်ပါတယ်ရေကြည်လာတဲ့အထိတေချာလေးစေးပေးရပါမယ်ရေပွဲတွေတန့်စင်စေးကြောပြီးသွားပြီဆိုရင်တော့ရေပွဲညီနှံပြောက်အောင်နဲ့ရေပွဲရဲ့အကြည့်အချွဲတွေပြောက်အောင်ဘယ်လိုလုပ်ရလဲဆိုတာကိုဆက်ပြီးတော့ပြောပြပေးသွားပါမယ်ပင်လေစာရဲ့ညီနှံ့နဲ့အကြည့်အချွဲတွေပျောက်ချင်တယ်ဆိုရင်တော့ဂျုံမုံဒါမှမဟုတ်ပဲစိမ့်မုံကိုအသုံးပြုပြီးတော့စေးကြောပေးရပါမယ်။ပင်လေစာရဲ့အဓိကကတော့လက်ဆက်ဖို့ပါပဲ။ပင်လေစာတွေလက်ဆက်တယ်ဆိုရင်ပြေလို့ဘာမှအထွေထူးတိတ်လို့ဆရာမလို့ပါဘူး။ပြေရတော့ဂျုံမုံကိုအသုံးပြုပြီးတော့စေးပေးခဲ့တာပါ။အခုပြထားသလိုမျိုးတေချာလေးနဲပြီးတော့စေးပေးလိုက်မယ်ဆိုရင်တော့ညီနှံ့တွေအကြည့်အချွဲတွေအားလုံးကင်းစင်သွားမှာဖြစ်ပါတယ်။ခုဆိုရင်တော့ရေပွဲတန့်စင်စေးကြောတာကိုအဆအဆုံးတေချာလေးပြောပြပေးခဲ့တာမို့အလွယ်တကူလိုက်လုံနိုင်နိုင်မယ်လို့မျှော်လင့်ပါတယ်ရှင်။ဒီရေပွဲတွေကိုတော့ပြည်ဟာရန်ကုန် Seafood Distribution ကနေဝယ်ပါတယ်။ 0.5kg ကိုပြည်ဝယ်တုန်းကတော့ 9,800 ပေးခဲ့ရပါတယ်။ရေပွဲတွေအလုံးကိုတန့်စင်စေးကြောပြီးသွားပြီဆိုရင်တော့စကားလေးနဲ့စစ်ထားဖို့လိုအပ်ပါမယ်။မဟုတ်လို့ရှိရင်ရေပွဲကိုဟင်းချက်တဲ့အခါပဲဖြစ်ဖြစ်ကြော်တဲ့အခါပဲဖြစ်ဖြစ်ရေတွေအများကြီးထွက်ပြီးတော့အိုးထဲမှာရေတွေအများကြီးဖြစ်သွားမှဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ရေပွဲကိုဒီ66လေးဖြစ်နေအောင်လို့စကားလေးနဲ့တေချာလေးစစ်ပေးထားပါ။ပြီးသွားတော့မှသာကိုကတိမ့်ချင်တယ်ဆိုလဲတိမ့်စေပါ။ဒါချက်မယ်ဆိုလို့ရှိရင်လည်းဒါအစင်သေးချက်လို့ရသွားပြီပေါ့နော်။အဲ့တော့ပြည့်ရဲ့ရေပွဲကင်ဒီဗီဒီယိုလေးကိုကြည့်ပြီးတော့နှစ်သက်တယ်ဆိုလို့ရှိရင်တော့ဖူရီပြည့်ကို like follow နဲ့ subscribe လုပ်ပြီးတော့အားပေးလို့ရပါတယ်။ပြည့်ရဲ့နောက်ထပ် vlog တွေမှာထပ်ဆောင်ကြမယ်။အားလုံးချစ်တဲ့တတ်တာ